Okay, the car time traveling one, TF time traveling a ROS1 on a joke and the body out to do a mom choose among no. Ero Kunaga general listener way glitchy. A listener ma backlimne so Tenoroa Carobo no Caro that a woman pipa. Caroli lungere Nasakanga position that a two to Akheim. Not that a two to Akheim of blue loom in general. That's one so object create video ROS2 now near video as a CPP 5-second duration no be like no okay every go send you no to ubama maro carrot loop yara tenoga yare tate one now go like kind of okay the ma look at transform no dali u comment alignment no daga lungere 5 second ero lungere 5 second so bio di ma 1 noပြန်ကြည့်မယ် source code ကိုမှန်တယ်ဟုတ်ပြီ launch လုပ်ကြည့်မှာ okay ဒီကောင်ကိုရှင်းလိုက်တော့ကောင်းပြန်ချက်မယ်ပြီးတော့ပဲပြန်လို့ okay ပဲပြန်လုပ်ပြီးရင်ဒီတစ်ခါ launch လုပ်ကြည့်မှာပေါ့နော် okay launch လုပ်ကြည့်တော့ကျွန်တော်စီမှာ180တော့လာပြီးတော့ပြနေပြီ180ပြနေပြီဆိုတော့နော်တလွဲတွေတော့ဖြစ်နေပြီတင်တယ် ROS run ROS2 run tate sim tate လွဲနေပြီเนาะလိတ်က tate 1နေအောင်ရှော့ရှူမှုသွားပဲပါလိဖြစ်နေတယ်ထိုင်နေပတ်နေတယ် okay chaos ကြီးဝင်နေတာပေါ့เนาะ okay ဒီမှာဆိုရင် corner transform tate 2เนาะစလာမျိုးတွေပြလာတယ်ဆိုတော့ transform မရနိုင်ဘူးเนาะ random နေဝင်နေတယ် chaos တွေဖြစ်နေတယ်အဲ့တော့ဘာကြောင့်ဒီလိုဖြစ်လဲကျွန်တော်တို့ဆွေးနွေးကြအောင် okay သူကဘာကြောင့်ဒီလိုဖြစ်တာလဲဆိုတော့ကျွန်တော်က tate 1ကိုလိုက်ခိုင်းတာเนาะသူ့ဥပမာမှာတော့ carrot ကိုလိုက်ခိုင်းတာဘာပဲလိုက်ပါသဘောတရားအတူတူပဲအဲ့တော့လွန်ခဲ့တဲ့5စက္ကန့်က tate 1ရဲ့နေရာကို tate 2ကိုလွှတ်ချင်တာကျွန်တော်တို့ကဒါပြင်းမဲ့ပြဿနာကဒီ lookup function နဲ့ parameter 4ခုပဲသုံးလို့ရှိရင်ဘာဖြစ်နေလဲဆိုတော့ဒီမှာရေးထားတယ်เนาะလွန်ခဲ့တဲ့5စက္ကန့်က tate 1ရဲ့နေရာကိုလွန်ခဲ့တဲ့5စက္ကန့်က tate 2ကိုလွှတ်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေတယ်ဒါကြောင့်သူက chaos ဝင်နေတာပါအဲ့တော့ advanced API ရှိပါတယ်တဲ့ lookup transform မှာเนาะဒီလို function မျိုးရှိတယ် lookup transform ရဲ့ parameter အများကြီးနေပေါ့เนาะအဲ့ဒါဘာလဲဆိုတော့2 frame from frame 1 war ပေါ့เนาะအဟုတ်ပြီအဲ့တော့အချိန်တစ်ခုခွဲလိုက်တာပေါ့เนาะဒါ2 frame ဆိုတော့ target frame ဖြစ်တယ်ပြီးတော့ the time to transform เนาะဟုတ်ပြီဒီကောင်ကတော့ from frame the source frameပြီးတော့ the time at which the source will be evaluated ပြောချင်တာကလွန်ခဲ့တဲ့5စက္ကန့်က4ရက်နေရာကိုလက်ရှိ tate 2ကလိုက်မယ်เนาะအဲ့တော့ပြောချင်တာလွန်ခဲ့တဲ့5စက္ကန့်က tate 1ရဲ့ coordinate frame နဲ့အခုလက်ရှိ tate 2ရဲ့ coordinate frame ကို transform အချက်လက်ပေးပါလို့တောင်းချင်တာပါเนาะအဲ့တော့ဒီမှာနောက် parameter တစ်ခုကတော့ fixed frame တစ်ခုပေါ့เนาะအချိန်နဲ့အမျှပြောင်းလဲခြင်းမရှိတဲ့ frame တစ်ခုထည့်ပေးပါတော့ဒါဆို war frame ပေါ့เนาะ war frame တို့ map frame တို့ဒါမျိုးတွေရှိတယ်ဒီဘက် ROS နဲ့သုံးတဲ့ TF မှာเนาะဒါ war frame ဒါပဲเนาะဒါ90 millisecond ခုနကကောင်းမှာဟုတ်ပြီဒါဆိုရင်ဒီကောင်ကို copy ကူးပြီးတော့ပြန်စစ်မယ်ဟုတ်ပြီဒါကိုကျွန်တော် command ပို့လိုက်မယ် control
control Vဟုတ်ပြီဒါကိုပယ်လို့ကြည့်တာပေါ့နော်ကို compare launch လုပ်မယ် launch လုပ်ပြီးရင်32ကိုလိုက်လားမလိုက်လားတစ်ချက်စမ်းကြည့်အောင်နော် data tally of key ခုဆိုရင်လိုက်တော့လိုက်နော်ဟုတ်ပြီရက်လိုက်ပြီနော်ဒါဆိုရင်သူဒီလွန်ခဲ့တဲ့5စက္ကန့်က frame ကိုပဲသူကသွားနေတာနော်လွန်ခဲ့တဲ့5စက္ကန့်အခုတည်းကျွန်တော်ရက်တာလဲ5စက္ကန့်ကျော်သွားပြီပေါ့နော် okay ဒါဆိုရင်ဒါ advanced API လို့ခေါ်တယ်အဲ့တော့ကိုလိုချင်တဲ့ source frame target frame ကိုအချိန်အတိအကျပေးပြီးတော့သွားတာပေါ့နော်5စက္ကန့်နောက်ချမှ like ဆိုတဲ့အဓိပ္ပာယ်လဲရပါတယ် okay ဟုတ်ပြီကျွန်တော်နောက်ဗီဒီယိုတွေရှေ့ဆက်အောင်ကျေးဇူးတင်ပါတယ်